အဝေးမြောက်မှာ2010ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလမ်းလျှောက်ဆန္ဒပြပွဲဥဆောင်သူတရားစွဲဆိုခံထားရပါတယ်။ဒီသတင်းကိုတော့ကွန်ပါတာကပေးပို့ထားတာပါ။ပေါ်မှာ2010ဖွဲ့စည်းပုံ2010ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်မကွေးမြို့ပေါ်ကနိုင်ငံရေးပါတီတွေ၊လူမှုအဖွဲ့အစည်းတွေ၊ဒီမိုကရေစီအင်အားစုတွေ၊ရန်ကုန်မြို့က88ညင်ချိုင်းရင်းနဲ့ပွင့်လင်းတို့အဖွဲ့အစည်းတွေပါဝင်ပြီးမတ်လ25ရက်နေ့ကလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်။အနာပိုင်တရက်ခွစ်ပြုတ်ချက်မရဘဲဆန္ဒပြနေကြတဲ့အတွက်ဆန္ဒပြဥဆောင်သူကိုရဲစခန်းကတရားစွဲဆိုလိုက်ပါတယ်။နိုင်ငံလုံးမှာတခြားနေရာတွေမှာဒီလိုလွတ်လပ်စွာဆန္ဒပေါ်ထွန်းမှုတွေကိုခွင့်ပြုချက်တွေနဲ့လုပ်နေရတယ်။ဒါပေမဲ့ဒီမကွေးတိုင်းဒေသကြီးမှာကြတော့အဲ့ဒီတင်ပြချက်တွေကိုပဲကန့်သတ်မှုတွေတားဆီးချက်တွေရှိတာတော့သွားတွေ့ရတယ်။အဲ့တော့ဥတွေဟာတနိုင်ငံလုံးမှာကွက်ပြီးတော့တနေရာထဲမှာပြိနေနေသလားဆိုတော့ကျွန်တော်ပြန်လဲသုံးသပ်ရပြီ။အမှန်မှန်ဆိုလို့ရှိရင်ပြည်ပြင်ပြောင်းလဲရေးဟာအားလုံးကမတက်ရောက်မှာဖြစ်တယ်လို့အားလုံးရဲ့ပါဝင်ခွင့်ကိုလည်းစိတ်ရှိသိခံပြီးတော့ခွင့်ပြုရမှာဖြစ်တယ်။နောက်တော့နိုင်ငံသားတွေရဲ့စံနှုန်းကိုတွတ်တော်မှာရောဆိုးရွားဖွဲ့မှာရောထပ်ပြီးစဉ်းစားမှာဖြစ်တဲ့အတွက်အောက်ခြေအုပ်ချုပ်ရေးအဖွဲ့တွေကလည်းသူတို့နဲ့မကွာဟောက်အောင်လိုက်ပါနိုင်ဖို့လုပ်ရဲစိတ်ထားတွေပြောင်းလဲဖို့လုပ်ရဲနိုင်ငံသားတွေစံနှုန်းပေါ်ထုတ်နေတာနိုင်ငံသားတွေရဲ့အခွင့်အရေးကိုငြင်းငြင်းစွာစောင့်ဆိုနေတာဆိုတာကအန္တရာယ်မရှိဘူးဆိုတဲ့အမြင်နဲ့ရှုမြင်ဖို့လိုအပ်တယ်။စံနှုန်းပြသူတွေဟာမကွေးမြို့အတွင်းမှာပုံမှန်436 59စလုံးပြင်ဆင်ပေးရေးစတဲ့တွေကိုကြေကျော်ပြီးလက်လည်ဆန္ဒပြတဲ့အတွက်ရတဘွက်ကတုံးကျင်တိုင်အောင်တားမြစ်ခဲ့ပါတယ်။ဥဆောင်သူတွေကိုမကွေးမြို့နယ်မှုကချက်ချင်းစခန်းကိုလိုက်လာဖို့လည်းပြောဆိုခဲ့ပါတယ်။ဆန္ဒပြပွဲပေးလို့စခန်းကိုသွားတဲ့အခါမှာဥဆောင်ဆန္ဒပြသူဦးကျော်တန်းကိုပုံမှန် 18 နဲ့အမတ်တရဲစခန်းကတရားစွဲဆိုထားလိုက်ပါတယ်။2008ဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးနိုင်ငံတော်ဝန်ကမြို့တွေမှာလမ်းလျှောက်ဆန္ဒပြတာတွေဆက်တိုက်ဆိုသလိုပြုလုပ်နေကြတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။